အားလုံးပဲမင်္ဂလာပါခင်ဗျာ KMC Computer Training Center မှာကျူးကျူပါတယ်ပရမသင်ခန်းစာတုန်းကကျွန်တော်ပြောခဲ့တဲ့အတိုင်းပါပဲကျတော်တို့လိပ်စာကလေးတွေကိုเนาะကျွန်တော်တိတိကျကျတော့မလုပ်ပြတော့ဘူးเนาะတိတိကျကျတော့မလုပ်ပြတော့ပါဘူးအကြံမြင်ပါเนาะအကြံမြင်တဘောရီယာကြီးနားလဲအောင်ကျွန်တော်လုပ်ပြပြီးမှဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီနေရာမှာကျွန်တော်စာရဲစိုက်တွေပါလည်းမယူပြတော့ဘူးเนาะကျွန်တော်ကဒီမှာယူထားပြီးရရည်ကြီးကိုပဲကျွန်တော်ကလုပ်ပြပြီးတော့မှဖြစ်ပါတယ်စာရဲစိုက်တွေကတော့ယူတက်ပြီးလို့ထင်ပါတယ်ဗောနော်တက်ပြီးလို့ထင်ပါတယ်အဲ့တော့ကဲကျွန်တော်တို့လေးစားကက်စပြီးတော့လုပ်ပါမယ်ကဲအရင်ဆုံးကျွန်တော်တို့လေးစားကက်မှာဟာကိုစိုင်ဆိုလဲကိုဆိုင်ဆိုလဲကိုရဲ့ဆိုင်ရဲ့အဲဆိုင်နာမည်ပေါ့နော်အဲဒါမှမဟုတ်ကိုအိမ်လေးစားကက်ဆိုရင်လဲကိုအိမ်ရဲ့အဲကိုအိမ်ရဲ့အဲဘယ်လိုပြောမလဲဂေယာနာမည်ရှိလဲဂေယာနာမည်ပေါ့ဗျာအဲဒါမှမဟုတ်လဲအဲ့လိုမျိုးမထည့်ခြင်းဆိုလဲကိုနာမည်ထည့်မယ်ဆိုလဲကိုနာမည်ပေါ့ဗျာဒါမှမဟုတ်ကိုရဲ့လုပ်ငန်းရဲ့နာမည်ဆိုလဲကိုရဲ့လုပ်ငန်းနာမည်တစ်ခုခုပေါ့နော်ဟုတ်ပါတော့ကြည့်ဒါဆိုရင်ကျွန်တော်ဒီနေရာမှာစာလေးရေးမှဖြစ်တဲ့အတွက်အရင်ဆုံးတီတိုးလေးကိုယူတယ်နော်တီတိုးလေးယူရဲကျွန်တော်ဒီနေရာမှာဒီလိုလေးတစ်ချက်ဖြည့်ပြီးဆွဲလိုက်ပြောချင်တာကတော့ဒီနေရာမှာစာရေးခြင်းနဲ့လို့သတ်မှတ်လိုက်တာပါပဲကြည့်ဒီနေရာမှာကျွန်တော်ဟုတ်ပြီကျောနံပါတ်လေးတစ်ချက်ရေးမှာပေါ့နော်ကျောနံပါတ်လေးချက်ရင်ဒီမှာ fault ကိုရေးခြင်းနဲ့ fault ကိုဒီမှာပြောင်းနော်ဒီရေးခြင်းနဲ့ fault ဒီမှာပြောင်း fault size ကိုကျွန်တော်ဘယ်လောက်ထားမလဲဆိုတော့ဟုတ်ပြီ fault size ကိုကျွန်တော်24လောက်ထားလိုက်မယ်နော်ခေါင်းစည်းဖြစ်လို့ပြီးရင်ဘိုးလေးပါကျွန်တော်တင်လိုက်အောင်ပါနော်ဘိုးလေးပါကျွန်တော်တင်လိုက်မယ်တင်ပြီးတော့အဲ့ဒီမှာလောစီတော့ကျွန်တော်နည်းနည်းလေးကျွန်တော်ရေးလိုက်တော့မယ်ဟုတ်ပြီအဲတော့နော် sorry ပါမာကျွန်တော်ဆွဲခဲ့တာကြီးကနည်းနည်းလေးကျွန်တော်တစ်ချက်ပြန်ပြီးတော့ကျွန်တော်ဒီမှာပေါ့နော်ဒီနေရာမှာစာရေးမှဖြစ်ပါတယ်ဆိုတာကိုသတ်မှတ်တယ်ပြီးရင် fault chain ပေါ့နော်ကျွန်တော် site ပြန်ရေးပြီးမယ်အပြင်ဟာ session 24 minute ဒီမှာနော် 24 minute တိတိလေးဘူးလေးပါတင်လိုက်ပါပေါ့နော်ဟိုကတင်ပြီးတော့ကျွန်တော်အမှတ်တော့နည်းနည်းလေးပါလိတော့ယူယူပါเนาะမကျွန်တော်နည်းနည်းလေးเนาะရနော် select ကိုနည်းပုံမှန်ထားခြင်းလဲပေါ့ဗျာကိုထားခြင်းနဲ့နေရာမှာထားလို့ရတယ်ပေါ့เนาะဒီနေရာမှာကျွန်တော်ကဒါလောက်ပေါ့เนาะဒါလောက်ကြီးထားလိုက်ပါမယ်ဟုတ်ပြီဒါလောက်လေးထားပြီးသွားပြီဆိုလို့ရှိရင်တခါကျွန်တော်တို့နောက်ထပ်အောက်မှာဘာလို့ရေးခြင်းနေလဲပေါ့เนาะရေးလို့ရတယ်ပေါ့เนาะဒီနေရာမှာကျွန်တော်ကတော့ဆိုကြပါတော့ကျော်ရဲ့ဖောက်ပြောင်းပေါ့နော်ဖောက်ပြောင်းပေါ့ဖုန်းနံပါတ်ကျွန်တော်ဒီမှာဖုန်းနံပါတ်ရေးလိုက်တော့ပေါ့နော်ဖုန်းနံပါတ်အဲ့တော့ PH နော် PH09 โอเคဒါကကျွန်တော်ရဲ့ဖုန်းနံပါတ်လေးဖြစ်တယ်နော်ဆက်တွဲမေးမြန်းလို့ရပါတယ်ခင်ဗျာโอเคကျွန်တော်ဖုန်းနံပါတ်လေးရေးပြပါပြီဖုန်းနံပါတ်ရေးယူပါပြီဆိုလို့ရှိရင်ဟုတ်ပြီနောက်ထပ်ကျွန်တော်ကဘာလေးလို့ဖုန်းနံပါတ်ကပေးမှာကျွန်တော်ကဘာလေးထည့်မလဲဆိုတော့ဖုန်းပုံလေးတစ်ခုเนาะပုံလေးတစ်ခုယူပြမှာเนาะဒါဆိုပုံလေးတစ်ခုကျွန်တော်တို့ယူမယ်ဆိုလို့ရှိရင် keyboard က window r ကိုနှိပ်လိုက်ပါ window r နှိပ်ပြီးွားရင်ဒီအွက်ထဲမှာကျွန်တော်တို့ကဘာလေးရိုက်မယ်ဆိုလို့ရှိရင် CHARMAP ပြန်ပြောပြပါမယ် CHARMAP เนาะอะไรใหญ่ก็จะแมปป่ะเนาะเอาพี่พี่เห็นโอเคนึกไล่ไปได้แล้วส่วนเราดิโลปုံนั้นนี้ดิอยู่บาได้อธิกอาเพียงเราปုံตลอดแม้ๆชื่อดิชวยตวยเนาะ UFO ชวยตวยรูปเนาะวีดินรูปวินดินรูปต่อไปแล้ว UFO present ดิโลเนี่ยยุ้ยมาปုံตลอดแม้ๆชื่อป่ะเนาะဟုတ်ဒီနေရာမှာကျွန်တော်ကဘာကိုယူမလဲဆိုရင်အဲ we then
ဝိဒင်းတဲ့ကကျွန်တော်ပါဠိယူပြမယ်ဆိုတော့ကဲဖုန်းနံပါတ်ဆိုတော့ဖုန်းပုံကြီးပဲကျွန်တော်ယူလိုက်တော့မယ်နော်ပါဠိယူမယ်ဆိုရင်ဟုတ်ပြီနော်ဒီဖုန်းပုံကြီးကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီမှာဆက်လက်မှတ်လိုက်ပါတယ်ဆက်လက်မှတ်ပြီးရင် copy ယူပါတယ်ဟုတ်ပြီ copy ယူရကျွန်တော်ဒါကိုပိတ်လိုက်ရအောင်နော်မပိတ်လိုက်ရအောင်ဟုတ်ပြီကျွန်တော်တော့ပိတ်လိုက်တော့နော်ပိတ်လိုက် copy ယူရနော် copy ယူရဆိုရင်ကျွန်တော်တို့ keyboard ကနေပြီးတော့control v နှိပ်လိုက်ပါဒါမျိုးထွက်လာပါမယ်ဒါဆိုရင်ကျွန်တော်တို့ okay နှိပ်ပါဒါဆိုရင်ကျွန်တော်တို့မှာဖုန်းပုံကြီးရောက်လာပါမယ်နော်ဖုန်းပုံကြီးရောက်လာပြီးတော့အဲ့ဖုန်းပုံကြီးကျွန်တော်တို့နည်းနည်းဆက်လက်ပါမယ်ဆက်လက်ပြီးတော့ကျွန်တော်တို့ပေးကြည့်ခြင်းလို့ပေါ့နော်ပေးကြည့်ခြင်းလို့ကျွန်တော်တို့ဘယ်လောက်ကြီးထားမလဲဆိုရင်ဟုတ်ပြီ18လောက်ထားကြည့်မယ်အဲနော်18လောက်ထားကြည့်ဟုတ်ပြီအယောင်လေးကတူအမဲဖြစ်နေတယ်ကျွန်တော်အယောင်ထည့်ခြင်းနဲ့ဆိုတော့ဒီမှာအယောင်ထည့်လိုက်အဲဒီနေရာမှာကျွန်တော်အပြာယောင်နဲ့ထည့်ကြလိုက်မယ်နော်ဟုတ်ပြီအပြာယောင်ထည့်လိုက်ဒါဆိုရင်ဒီမှာတကြည့်လိုက်ပါဖုန်းပုံလေးရသွားပါပြီเนาะအဲ့တော့ပုံလေးထည့်ခြင်းကျွန်တော်အဲ့ဒီအတိုင်းထည့်ရတယ်เนาะပုံထည့်ခြင်းရင်အဲ့ဒီအတိုင်းထည့်ရတာဖြစ်ပါတယ်โอเคပါဒါဆိုကျွန်တော်တို့အောက်မှာဗားလေးဆက်ပြီးတော့ကျွန်တော်တို့ရေးဦးမလဲပေါ့เนาะကျွန်တော်တို့ရဲ့နေရာလိပ်စာတွေလားဟိုအီးမေးလ်လိပ်စာတွေလားအဆက်သက်ဖြစ်ပါเนาะအာကျွန်တော်တို့ရဲ့နေရာလိပ်စာကဥပမာလမ်းပေးပေးလမ်းပေါ့เนาะအမှတ်ဘလောက်ပါညာပေါ့အန်ဒါမျိုးတွေဆက်ပြီးတော့ရေးပေါ့เนาะကျွန်တော်တို့ဒီလောက်နဲ့ပဲထားလိုက်တော့မယ်เนาะဒီလောက်နဲ့ပဲထားလိုက်တော့ဟုတ်ပါပြီ။ကဲအဲ့တော့ကျွန်တော်တို့ဒီလိုမျိုးလေးတော့ရပြီ။ဒါပေမဲ့ကျွန်တော်တို့အဲ့ဒီလိမ့်စကလေးကိုကျွန်တော်တို့ကမလုပ်ချင်လဲဆိုလို့ရှိရင်ဘောင်လေးတစ်ခုနဲ့เนาะခတ်မယ်။ဒါဆိုရင်၄ဒေါက်လေးနှိပ်လိုက်ပြီ။အဲ့ဒီ၄ဒေါက်လေးကျွန်တော်ဒီကနေပြီးတော့ရနေပြီးတော့ဒီထီကိုဆဲလိုက်မယ်ဆိုတော့သူ့ရဲ့အကွာဝေးက3လက်မနည်းနည်းကျော်တယ်ပေါ့ဗျာ။เนาะ3လက်မနည်းနည်းကျော်တယ်။အဲဒီကောင်3လက်မနည်းနည်းကျော်เนาะဟုတ်ပြီလွတ်လိုက်ပြလွတ်ပြီးသွားပြီဆိုလို့ရှိရင်ဒီနေရာမှာတော့အယောင်လေးရောထည့်ကျင်သေးလားနော်ကျွားရင်နောက်ခံအယောင်လေးပေါ့ဗျာအဲ့နောက်ခံအယောင်လေးထည့်ကျင်နေဆိုရင်ဒီမှာကျွန်တော်ထည့်လို့ရတယ်ပဲနော်ထည့်ကျင်တဲ့အယောင်လေးထည့်ပေါ့ဗျာဟုတ်ပြီအဲ့တော့ထည့်ပြလိုက်မယ်နော်ထည့်ပြလိုက်မယ်ဆိုတော့ကျွန်တော်ဘာယောင်လေးထည့်မယ်ဆိုရင်ဒီတဲကဒါကအပြာယောင်ထည့်သွားနော်အယောင်ထည့်သွားတယ်ဆိုတော့ဟုတ်ပြီထားတော့ဒီတဲကဒီလိုအပြာရောင်အဲ့လိုမျိုးများများကြီးမလိုချင်ဘူးဆိုရင်ကျွန်တော်ဒီထဲမှာကပ္ပရောင်ဖြစ်မလဲအဲဒီထဲမှာကျွန်တော်ထပ်ဆာမှာနော်ထပ်ဆာမယ်ဆိုကြတော့ဥမာအဲဒီရောင်လေးထားလိုက်မယ်ဗျာနော်ဒီရောင်လေးလည်းပြီးရင် okay ဟုတ်ပြီ okay ဟာဆိုကြံကြံလို့မနော်အဲဒီရောင်လေးပေါ့နော်ပြီးရင် okay ပါပြီးရင်ထပ်ပြီးတော့ okay လိုက်ပါမယ်အဲဒါဆိုကျွန်တော်တို့လိုချင်တဲ့အယောင်လေးလည်းဒီမှာထပ်ထွက်လာတယ်နော်ထပ်ထွက်လာတယ်အဲဒီမှာလည်းဒီအယောင်လေးဖြစ်သွားတယ်နော်ဟုတ်ပြီနော်ဒါမျိုးဖြစ်သွားတယ်ဒါပေမဲ့အယောင်ထည့်လိုက်တော့ကျွန်တော်တို့ရဲ့စာပျောက်သွားတယ်လीဟုတ်တယ်ဟုတ်ပျောက်သွားတယ်ပျောက်သွားတယ်ဆိုရင်ကျွန်တော်ကအဲ့ဒီဒီကောင်းကိုတို့ကလောက်ပြရမယ်ဆိုတော့နောက်ကိုပို့ရမယ်နောက်ကိုပို့ရမယ်ဆိုရင်ကျွန်တော်တို့ဒီထဲမှာပြရပါလားနားလीเนาะကျွန်တော်ရှာရှာကြည့်လိုက်တော့ဒီတော့ရောက်လာပြီစံဘဝကတ္တပဒါမဟုတ်တော့ရောအဲဒီမှာနော် array ဆိုတဲ့နေရာမှာဒီမှာ sample ဘာနော် sample ဘက်လည်းရနော် sample ဘက်ကိုကျွန်တော်နှိပ်ပြလိုက်မယ်အာနောက်တစ်ခါထပ်နှိပ်ရအောင်မင်းသားစင်အာနောက်တစ်ခါထပ်နှိပ်အောင်ဘာလို့ဖုန်းပုံမပေါ်လေး
ဒါတော့အမှုကိုအကျင့်တည်ကဲစံဒီပါနာဖုံးကိုပြောဖုံးမှုတွေတစ်ချက်ပြန်ကြည့်ကြည့်လာဒီကောင်ကြီးခဏအောက်တစ်ချက်ဆွဲကြည့်ပြီအော်ကျွန်တော်ဒီမှာပုံကဖုံးပုံကဘာဖြစ်သွားလဲဆိုတော့အယောင်เนาะအယောင်တူသွားလို့เนาะအမှန်ထွက်တယ်เนาะဟုတ်ပြီဒါဆိုရင်ဒီဖုံးပုံကိုကျွန်တော်ပြန်ဆက်လက်လာမယ်ဆက်လက်ပြီးတော့ခုနအယောင်လေးပြန်ထည့်လိုက်เนาะโอเคဟုတ်ပြီเนาะအယောင်လေးထည့်ပြီးသွားဆိုရင်ကဲဒီကောင်လေးကိုကျွန်တော်ပြန်ဆွဲတင်โอเคเนาะဒါလိမ့်စက်ကလေးတစ်ခုပေါ့ဗျာเนาะလိမ့်စက်ကလေးတစ်ခုဟုတ်ပြီအဲ့ဒီလိမ့်စက်ကလေးတစ်ခုကိုကျွန်တော်တို့ကဒီမှာကိုရေးထားတဲ့စာတွေရှိတယ်ပုံတွေရှိတယ်အဲ့ဒါတွေကျွန်တော်တို့ဆက်လက်မှတ်ရအောင်เนาะဆက်လက်မှတ်မယ်ဆိုရင်ရှစ်ကိုဖိမယ်ဆက်လက်မှတ်မယ်ပြီးရင်ဒီကောင်ဆက်လက်မှတ်ဟုတ်ပြီဆက်လက်မှတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီထဲကelement တွေကဒီမှာ group ပါ group ကိုနှိပ်ပါဟုတ်ပြီဒါဆိုရင်တစ်ခုပြည့်ဖြစ်သွားတယ်เนาะဒီလိုပြသွားပြီဆိုရင်အဲ့ဒါကိုကျွန်တော်တို့က right click နှိပ်ပါပြီးရင် copy ယူပါဟုတ်ပြီ copy ယူပြီဆိုလို့ရှိရင်ထုံးစံတိုင်းကျွန်တော်တို့ edit ထဲကိုတွားပါပြီးရင် pass validity ဆိုတာလေးနှိပ်လိုက်ပါနှိပ်ပြီးွားရင်ဒီနေရာမှာကျွန်တော်တို့ကဘယ်နှခုထပ်ပွားခြင်းလဲပေါ့နော်ဘယ်နှခုထပ်ပွားခြင်းလဲပွားလို့ရပါတယ်ဒီနေရာမှာကျွန်တော်က login မှာ1ပဲယူလိုက်ပါနော်တစ်ခုပဲယူမယ်ဟုတ်ပြီ horizontal မှာကြတော့ horizontal မှာတော့ခဏဖြတ်ချအောင်ตู้กูก็บาริเกมาก็เราจะ0ท่าละฮอริซินเนมาก็โอเคไอ้นี่มาเราบล็อกแท้อ่ะมั้ยสอจี้อ่ะคือเราบล็อกแท้อ่ะมั้ยจี้อ่ะมั้ยสอเราเลิกท่าได้ดีเลซ่าแกเยตู้เยอยวยซาตะมาดีอันนี้จี้ได้เนาะตะละมา2ละมา3ละมาคว่ไปท่าไล่ป่ะเนาะ3ละมาคว่3ละมาคว่สอတော့เราดีเนี่ยมาบล็อกแท้อ่ะมั้ยสอยิงตรงละมะขวย3.3 ว่าเราถ่ายไล่มั้ย9เราถ่ายไล่3.9เนาะ3.9เราถ่ายไล่มั้ยพี่หญิงโอเคနှိပ်ไล่ပါมั้ยโอเคだဆိုရင်ဒီဘက်မှာရပါတယ်เนาะဒါအရန်ကျင့်နေအရန်ကျင့်နေဆိုကျွန်တော်ဒီနေရာမှာပြန်ရှော့ပြီเนาะတာတိအောင်เนาะ3.9ဆိုရင်ကျွန်တော်တို့ကတော့7လောက်ထားကြည့်3.7 okay အဲနည်းနည်းကျင်းလာเนาะ3.7အဲ့ထပ်ကျင်းနေဆိုရင်ဒီမှာထပ်ဝင်ပါ3.7ကအလောက်ပြတဲ့ဆိုရင်ကျွန်တော်တို့ကတော့2.5ဆိုရင်ရောအဲ2.5เนาะ2.5လည်းရအောင်เนาะโอเคဒီရရပြီဆိုရင်ဒီកောင်နဲ့ဒီកောင်ကိုပြန်ပြီးတော့ select ပြန်မှတ်ပါ group ပြန်ခွဲလိုက်ပါเนาะ group ပြန်ခွဲလိုက်ပါ group ခွဲတယ် group ခွဲယူရင်ကျွန်တော်တို့အဲ့ဒါကို right click နှိပ်မယ် copy ယူမယ် copy ယူပြီးွားရင်တခါဟို edit ထဲကိုဝင်မယ်အဲပြီးရင်ခုနเนาะဒီកောင်နှိပ်မယ်နှိပ်ွားရင်ဒီနေရာမှာကျွန်တော်တို့เนาะအဲ2လောက်နှစ်ခုထပ်ပွားပါเนาะ2ဟုတ်ပြီဒီနေရာမှာကျတော့ကျွန်တော်တို့ကအဲ0ပြန်ထားပေးရမယ်ဒီမှာကတို့ဘယ်လောက်ထားမလဲဆိုတော့ဒီမှာတော့ကျွန်တော်တို့ကြည့်လိုက်ပါဒီကနေဒီဒီတော့ဟောပါတော့ PS site ကတလမနည်းနည်းကြော်တယ်ဗျเนาะတလမနည်းနည်းကြော်တယ်ဒါကြောင့်မို့ကျွန်တော်က1.1 လောက်ထားကြည့်မယ် 1.7 လောက်ထားကြည့်မယ်เนาะ6လောက်ထားကြည့်လိုက်မယ် 1.6 ပြီးရင် okay နဲ့လိုက်မယ်ဒါဆိုရင်တခါလေးပဲเนาะသူကသူအော်တိုတန်ပြီးတော့စီထားပြီးပြီเนาะညီညီညာလေးလည်းဖြစ်သွားပြီပြောချင်တာဟုတ်ပြီเนาะညာလေးဖြစ်သွားပြီဒီတိုင်းလေးအားလုံးရမယ်လို့ထင်တယ်အားလုံး like လုပ်ကြည့်ပါเนาะအဆင်ပြေမယ်လို့ထင်ပါတယ်အဲနည်းနည်းမရတဲ့ဟာဆိုရင်လည်း comment မှာမေးမြန်းနိုင်ပါတယ်ကျွန်တော်ပြန်လည်ပြီးတော့
ဖြည့်ကြပေးပါမယ်မီးမြန်းတဲ့အချိန်မှာ live ပေါ်မှာရှိနေရင်တော့လည်းချက်ချင်းပြန်လည်းဖြည့်ကြပေးပါမယ် live ပေါ်မှာမရှိခဲ့ရင်လည်းကျွန်တော် live တက်တဲ့အခါမှာပြန်ပြီးတော့ဖြည့်ကြပေးထားပါမယ်အားလုံးကျေးဇူးများတင်ပါတယ်